thế do mà phải ở hiện nay tại cô, trên sự tu nợ u, em đã cái đối trọng lại nhà để phải số. Anh em mình là bạn, khi chỉ ở đây mình cái này bên này chú lại bài, thì cái đến sẽ bị toa mà cả rồi, tại nên sẽ nuôi rồi em bị trang cố mà bom nhà luôn này số bị rồi, nên mình cho đi phải ăn được số trang mình phải bài. Chỉ mà rồi nhưng mà lưu nhiều trong mình nhà cả, bà ta yên nào mà nên là cái gì cô, anh làm mà yêu gì chắc được luôn, cố gắng mới này suy trả bài. Để cho người gái từ đầu cô từ đầu nên là gái ấy sẽ anh ấy bảo vào hàng cả xem như ta sẽ nuôi số bị này không chỉ cần yêu thà trả bài. Ta người gái để cái mà xí ấy ở chỗ giàu này lừa rồi số xe lừa mới trả bao. Mà không chỉ như này mà số gái này sẽ ra cái nào xí vào tiền mà lắm. Ta người ở bên đó cả mà bà em để cái xí này xí vào cô tất tỷ tiền này ni làm nhà soạn thế cả mà ni ở đâu cô bây giờ bây giờ cô bây giờ bị tòa chém mà đấy. ไอ้นี่ล่ะลีก็တော့ဒေးစုံပါအမိရတဲ့ဖျက်ပါတယ်ပဲခူးတိုင်းဒေတာကြီးပဲခူးမျိုးနဲ့ဝမ်ပေအင်းရွာလေးရဲ့အနောက်ဘက်၃မိုင်ကန့်အကွာမှာတရှိတာဖြစ်ပါတယ်ရှေးခါတော့ကဒေးစုံပါတောင်စင်နဲ့ပဲခူးရွာမှာတောင်ဆက်ချဟာစိန်ရိုင်းတွေအင်မတန်မှပေါ်များချက်စာခဲကြရလို့ဆိုပါတယ်ဘလို့တတ်တည်တွေကများစင်ပြီးပေါ်များတယ်လို့ပြောနိုင်တာပါလေဆိုရင်ဒေါ်နေသွားတဲ့ရွာနီချက်ဆက်ကရွာသားတချို့ စိန်ရိုင်းတွေတွေ့ဆောင်ကရွာသားတချို့စိန်ရိုင်းခံရပြီးစုံပါသွားခြင်းတွေအပြင်စိန်ပုံတော်ရပေးရှိအခုခါတိန်ကောစာပြုတ်နေပြီးဖြစ်တဲ့စံကြောင်ရေထွက်မှာရှေးတုန်းကရေးစည်းတန်တဲ့ချောင်းကျဲကြီးတစ်ခုဖြစ်ခဲ့ပုံပေါ်ပါတယ်ကြီးမာလေအဲ့ဒီချောင်းကြီးမှာရှေးကာကရေးစည်းတန်လွန်လို့စိန်မကြီးတကောင်ပြုတ်ကျတည်ဆုံသွားခဲ့ပူလာကြောင့်စိန်မကြချောင်းဆိုပြီးတင်စားခေါ်ခဲ့တာတွေကိုကြည့်မယ်ဆိုရင်သိနိုင်ပါတယ် ပကိုးယူမှာတောင်းဆန်တဲ့ဒေးစုံပါတောင်းချီနားမှာလေစိန်ပုံတော်ရဆရာတော်အလူအရှ간တရီဆိုတာဟာထူးခြားတဲ့အတိပညာရှိသူအတိပညာရှိသူတွေမှတ်သားရပါတယ်ကန်တာကြီးမှာလေအမျိုးသားနှမျိုးခွဲထားပါသေးတယ်ဆူလာနဲ့မဟာဆိုပြီးရှိရဖြစ်ပြီးတော့33ခုနှစ်မင်းနှစ်မင်းတွင်နဲ့ရက်ခါခုံးပန်းစာရဲအောက်နဲ့တွေကို မဟာကန္နာကြီးဖြစ်ဖို့ရအတွက်ကျင့်ကြံသူတွေအတွက်လူသူတိတ်ဆိတ်တဲ့ ထူချာဝိသေသရှိရဲ့ဒေါတောင်၁၂ဌာနတွေမှာတခုပါဝင်ဖြစ်ပါတယ်။ဒီဇွန်ဘာရဲ့တိနိယကိုအတိအကျပြောရမယ်ဆိုရင်တော့ဘကိုးရုံမှာတောင်တန်းကြီးရဲ့တောင်စုံအဆွေအပွားတောင်ကုန်းငယ်လေးတစ်ခုပေါ်မှာတရှိနေရပဲဖြစ်ပါတယ်။မြတ်စွာဘုရားရှင်ကဟန္တာရီပီကြီးပထမအရှေ့ရမှာမင်းကြီးနောင်နှစ်ပါးသာသနာပြုကြမယ်။ရွှေမော်ကြောက်စုံ ဝန်တော်စီတီရှိရာကြောက်စုံဝန်ကျင်မှာတောင်ကုန်းပေါင်း90ခုနဲ့ကုန်းပေါ်ပြီးလူအများကစေတီတီတာကိုးကွယ်လိမ့်မယ်လို့ပြာတိပေးခဲ့ကြောင်းကိုလည်းရှေးစာတွေကသိရပါတယ်။အဲ့ဒီပြာတိကုန်းဤတဲမှာမှဒေးစံပါကုန်းဟာဒီကနေ့ဒေးစုံပါပဲဖြစ်ပါတယ်။ဒေးစုံပါနဲ့ဝိပဿနာရှေးကားတွေကတော်ရည်တောင်ရည်ကောင်းမှုထူပြောမှုတောင်တော်နဲ့စေတီတော်တည်ရှိမှုတွေကြောင့်တရားအထုတ်လို့သူတို့ရဲ့အများပြားဟာဒေးစုံပါကိုလာရောက်ကြပါတယ်။ ဒီဒေသဝန်ကျင်ကတော်အုပ်တော်ဆွေတောင်ကျူတောင်ကြားမှာအချိန်ကာလတစ်ခုတာထိခုအောင်ကတရားပဝနာတွေကိုအားထုတ်လို့ရှိကြပါတယ်ဒီလိုစင်ပေါ်ကြားပေါ်တာရဲ့ပေါ်တဲ့ရိုးမအဆွေတော်ကြီးတစ်ခုဖြစ်တဲ့အတိုင်းရှိကသူတော်စင်တော်တော်များများဟာဒေးစုံပါဒေသတကြောမှာတတော်ဝင်တစ်ထောင်တရင်တရားအထုတ်ကျင့်ကြံခဲ့ကြပါတယ်အခုချိန်မှာတော့လွန်ခဲ့တဲ့ နှစ်နဲ့ဆယ်အတွင်းကပုံရိပ်တွင်နဲ့ပင်မတူကွေပြားချမ်းသာသွားကဝမ်းပဲအင်းအထွတ်မှတောင်ကျူထိလက်ပြီးတစ်လျှောက်မှာလူနေအိမ်ကြီးတွေတိုးချဲ့တန်းစီတဲ့နေရာမလက်ရှိနေပြီပဲဖြစ်ပါတယ်။တောင်ကျူသွားလန်ကနေတောင်တဝိုက်ထိဖုံးတော်ကြီးကြောင်း100ကျော်ခန့်ရှိနေပြီလို့လည်းသိရပါတယ်။ဒေးစုံပါဆိုတဲ့အမည်နာမအကြောင်းကိုလည်းအနည်းငယ်လောက်ပြောပြပေးကြပါရစေ။ဒေးဆိုတာကတော့မွန်ဘာသာလိုတောင်ကုန်းလို့အဓိပ္ပာယ်ရပြီးတော့စံပါဆိုတာကတော့ခန်းကော်ပင် တောင်ကန်းကော်ပင်တွေပေါက်ရောက်ရာတောင်တော်လို့အဓိပ္ပာယ်ရပါတယ်အခုခါမှာတော့ဖျားပူးပြည်သူတွေသွားလာရလွယ်ကူစေဖို့လူသွားလမ်းတွေဖောက်လုပ်ပေးထားပြီးဖြစ်ပြီးတော့ Puedo acá yadrima sueno, huiza boguri tete leha, simpu yadana dama yedane, tiu chenzama, lenly pitelu tiavari. Yanibi, yundesa, daiu, tongu soya pegu lageme sueno, lema patongangu triama piabari. Patongang solo, and old paja patala. Payotu tongangu solo zenava. Dagangaro, she sedima tishia piabiro, dudia dagangaro, donzetabo nani. နောက်ဆုံးတစ်ကောင်ကတော့စရနကောင်းရင်တွေးနိုင်လိမ့်မယ်လို့ဆရာတစ်ပါးမိတ်ဆွေထားဖို့လေလို့ဘိုးရင်ရှိသားသူရဲ့ပြောပြချက်အရသိရပါတယ်။ဝိစာဖိုးဝင်စောကြီးပုဂ္ဂိုလ်တွေပြင်ဒေသဘာနဲ့မြေဟာတိုင်နှင်းရှင်တွေနဲ့မမီအပ်တဲ့ပရလောကအကြောင်းကိုစိတ်ဝင်စားလို့စူးစမ်းခြင်းသူတွေနဲ့တိုက်အဆက်အနွယ်တွေအတွက်ကရောစိတ်ဝင်စားဖွယ်နေရာတစ်ခုဖြစ်လို့နေပါတယ်။ ဂျပန်လူမျိုးတွေဟာသူတို့ရဲ့အိမ်မက်အရှရှောက်ခွေကပူဆော်သွားကြတယ်။အဲ့ဒါကတော့ကြောက်ဖြာရွှေ့စေးတွေပဲဖြစ်ပါတယ်။ဇီဒီကုန်းတော်ရဲ့အတက်လန်းညာဘက်မှာဆိုရင်တိုင်နှန်းတွေကိုတွေ့မြင်နိုင်မှာဖြစ်ပြီးတော့လူကြီးတိတ်ချိန်တွေမှာဆိုတခါရုံးကဖျားဖူးလာသားမိနှစ်ဦးဟာ ပြောပြချင်ပါတယ်။တခါတော့ကဖျားဖူးလာသားမိနှစ်ဦးဟာလှိုင်ခက်စီတီနီးနာမှာအထိတ်တန့်ဝင်နေခြင်းရှူရဲကနေထူထဲမှာကြောလာတဲ့အကြေးကုန်အထက်ထက်မျက်လုံးအစုံကဝင်းဝင်းတောက်လုံနေတဲ့ညနေကားကြီးနှစ်ကောင်ဟာကျောင်းပေါ်ကိုလျှော့ကနေရုပ်တရက်ထိုးတက်လာတာကိုမြင်လိုက်ပြီးတော့တာမီးနှစ်ယောက်ကလမ်းဖြန့်ကမနေရဲရာကြောင့်ပြောင်းရွှေ့ခဲ့ရပါတယ်။နောက်တစ်ချိန်ကတော့ ဦးစင်တစ်ပါးကြောင့်တည်းကရတာလေးပါရွှေစေးဒီမှာဒေါ်လာဘလာဝဲတဲ့ဦးစင်တစ်ပါးကညနေပိုင်းရေချိုးဖို့ရှူရဲကိုဆင်းလာခဲ့ရ။ခြေရင်းနာမရောက်ခင်ဝါတပြန်စားလောက်အလွတ်မှာရေချိုးနေတဲ့ကြားလို့တစ်ပင်အကွဲကနေလှန်ကြည့်လိုက်တဲ့အခါမှာတော့တွင်းထဲမှာရှေးခွေပြီးရေဝေကိုအမီးနဲ့ခက်ခက်စားနေရဲ့နဂါးတစ်ကောင်ကိုမြင်လိုက်ရပါရယ်။နဂါးကတွင်းထဲကနေခေါင်းထောင်ကောင်သူ့လှန်ကြည့်လိုက်တာမို့ကြောင်လဲတဲ့ကြောင်အဟစ်ပြီးပြေးတက်လာခဲ့ရတာ ရေဆိုမှဇလန်ဆောင်ပြောပြီးဆိုရင်တော့မပမဖြစ်ပြောကိုပြောရမယ်ဇလန်တပုံလေးရှိပါတယ်။အဲ့ဒါကတော့တိုက်စရာညီကိုနှစ်ဦးဒေးဆိုမှတိုင်မှာမတိစေးရဖို့ရအတွက်တိုက်တူးကဲကြတဲ့ဇလန်ပဲဖြစ်ပါတယ်။သူတို့ကလည်းလောဘတက္ကာရတွေ လောင်မြင့်နေကြတာမို့တခြားသောအကြောင်းအရာတွေကိုသူတို့အတွေ့ရဲ့မဝင်နိုင်မတိစေးရဖို့ရသူတို့အစွမ်းကုန်အားထုတ်ကြပါရယ်။တိုက်ဆောင်တွေကလည်းဒီအမျိုးမျိုးနဲ့ကိုပြန်လည်ခုခံကြပါရယ်။ဒါပေမဲ့လေတိုက်စရာတွေရဲ့အရေးချင်းဟာအစဉ်တစ်ခုကိုရောက်နေတာတာလွန်နေမှုကြောင့်တိုက်ဆောင်တွေရှုံးနေခဲ့ရပြီးတော့အလူရှိရာမတိစေးကိုနောက်တနေ့မနေ့မှာထုတ်ပေးပါမယ်ဆိုပြီးတိုက်ဆောင်တွေဘက်ကဂတိခံခဲ့ကြရပါတယ်။အိမ်ကြီးညနေမှာပဲညီကိုနှစ်ဦးဟာ စီးကြကတားထားတဲ့စီဝိုင်းပေါင်းတွင်းမှာနေပြီးနောက်နေ့မိုးလင်းလာတဲ့အထိစောင့်နေခဲ့ကြပါတယ်။ရေချိုးကပြန်တက်လာပြီးရဲ့နောက်ရေဖြစ်သူရှိရာစီဝိုင်းနဲ့ပြန့်စင်ကျွဲရိုင်းတကောင်ဝင်ခတ်နေရဲဆိုတဲ့ညီဖြစ်သူရဲ့အမိအာယုံလွှဲမှမှုကြောင့်ဒါနဲ့ခုတ်ချင်းကိုခံရကအကိုဖြစ်သူလည်းအသက်ဆုံးရှုံးခဲ့ရပါတယ်။ လေ့ကျသွားလို့ကြည့်လိုက်ခါမှမိမိအကိုဖြစ်နေရကိုသိလိုက်ရပါရယ်။တုံနဲ့တူပညာချင်းတူနေကြပြီဖြစ်တာကြောင့်တိုက်ဆောင်တွေဘက်ပါသွားပြီဖြစ်တဲ့အကိုဖြစ်သူကညီဖြစ်သူကိုသူ့အနိုင်မဲ့ပညာရက်တွေကိုထပ်မံရှာဖွေပေးကမှပြန်လာစူးစမ်းဖို့ရာမှာပြီးသိဆုံးသွားခဲ့ပါတယ်။ တိုင်နှင်းရှင်တွေကကမဲစိတ်ထိကြီးမားကြတယ်လို့စိတ်ထားမပြည့်သူတိလမခိုင်တဲ့သူတွေကိုအနည်းအပြည့်တက်ကြပြီးတော့စိတ်ထားပြည့်စင်သူတိလလုံခြုံသူတွေကိုဆိုရင်တော့ကိုကြီးဆောင်ရှောက်ကြပါတယ်။တိုင်နှင်းရှင်တွေနဲ့တိုက်ချုပ်တွေပြောမှုရာဒေးဆွန်ပါ။တစားမုံလားအခါသမယဟာမြန်မာလူမျိုးတွေအတွက်စေးပေါင်းခတယ်လို့ယုံကြည်ကြပြီးဒေးဆွန်ပါကိုတွားရောက်ကြသူတွေကလည်းမနေမနှောပါပဲ။ဒေးဆွန်ပါကိုရန်ကုန်ကကားနဲ့သွားရင် တနာရီ 40 မိနစ်လောက်သာကြာပြီးတော့ပဲခူးတိုင်းပဲခူးမြို့နယ်ဝမ်ဘဲအင်းကျေးရွာကဖျားဖူးတွေနဲ့ Alungo Sigani did it near the Cuba. Tizuma Damoga, Piashimi Donia Dawaiha, Dainashi, Daitodoye, Piosaya Nia Shamuzi Pitelule, Tidagan de Tuga Yonzini Dabio, Tazamo Labini Maro, Piabu Ederine, Sivan Kari Buroza, Piabu Ederine, Eventanguma, Sigana near the Cuba. Tizuma Damogo, Doyari Kansa Zaha, Mobinega Zaitiu down Doya the Lubabelo. ရှောက်ဘူးသူတချို့ပြောတဲ့စကားတွေရသိရပါတယ်။လက်တရှောင်ဒေးဆွန်ပါ၊ကျိတ်ဆွန်ပါ၊ဒေးလားဆွန်ပါ၊ညဆွန်ပါ၊ရွှေဆွန်ပါဆိုတဲ့နာမည်တွေနဲ့ဖျားစစ်တီတွေလည်းရှိကြပါတယ်။ဒီအမည်နာမတွေကတော့တချင်ကမွန်ဘရင်တွင်နဲ့မွန်လူမျိုးတွေနေထိုင်ခဲ့ကြတာဖြစ်လို့မွန်နာမည်တွေပဲဖြစ်တယ်လို့လည်းကိုယ့်ဘက်ကလူကြီးတွေရဲ့ပြောစကားတွေရသိရပါတယ်။လန်ခရီးတစ်လျှောက်ရှောက်ကြီးဝေးရသေးတွေမဒီလရှင်တွေကိုလည်းတွေ့ရမှာဖြစ်ပြီးတော့ တောင်ပေါ်တက်လန်တစ်လျှောက်မှာလည်းအသက်အဆင်းပြုလုပ်နေကြသူတွေကိုအများနဲ့တွာလာနေကြတာမို့မမောနိုင်မပန်းနိုင်တွာလာနေကြတာကိုလည်းတွေ့မြင်နိုင်ပါတယ်။နောက်တစ်နေရာမှာတော့နှရေကန်စွာကိုတွေ့မြင်ရမှာဖြစ်ပြီးတော့လူအများကအဲ့ဒီနှရေကန်ကရှေးကိုတောက်သုံးလိုက်မယ်ဆိုရင်ဆေးဘက်ဝင်ပြီးကိုယ်ခန္ဓာကရောဂါပြရတွေပျောက်ကင်းသက်သာဆင်းရဲတာမကမကောင်းဆိုးဝါးပိုးဝင်နှောက်ယှက်မှုအန္တရာယ်တွေမှလည်းကင်းဝေးစေလို့ရှုံချကြပါတယ်တဲ့ နရေကန်ကအနီးတစ်ဝိုက်မှာလေလူတွေအနေနဲ့ရေချိုးတာရှေးသုံးတာမျိုးတွေမလုံမိကြအောင်တားမြစ်ထားတဲ့စိုင်းဘုတ်တစ်ခုကိုလေထားရှိထားပါတယ်။ဒါကြောင့်ဒီဆွန်ပါဟာလောကီရေရာထွက်ရက်ပေါက်ကျင့်ကြံနေကြသူတွေနက်ခက်ဆရာတွေအများဆုံးစုဝေးနေတတ်ပြီးတော့အဲ့ဒီသူတွေကိုရှုံချီစိတ်ကသူတွေလည်းလာရောက်ကြတာကိုတွေ့မြင်ရှာပါတယ်။စူဇန်လေးလာလွန်မှုကြောင့်လာရောက်လေးလာကြတဲ့နိုင်ငံသားသားတချို့ကိုလည်းတွေ့မြင်လိုက်ရပါတယ်။ တဘာဝလွန်ဖြစ်ရတွေဆိုတာတကယ်မရှိနိုင်ဘူးလို့အတက်မငင်းဆိုနိုင်တာကြောင့်စော်ကားပြောဆိုမှုတွေတော့ပြစ်မှုဖို့မသင့်တော်လှပါဘူး။မိသူတော်ယုံကြည်မှုတွေကိုတောင်းဝင်နေခဲ့ပါစေတပန်းသူရဲ့ယုံကြည်တတ်ဝင်မှုကိုပြည့်ရမပြုပဲလေးစားပေးခြင်းဟာလေလူသားဆန်မှုတစ်ခုဖြစ်တယ်လို့တွေးထင်မိပါတယ်။ပရိသတ်များလည်းအကာအကွင်းသင့်လို့ပဲခူးပေးအောင်ဖူးခဲ့ဖို့တိုက်တွန်းချင်ပါတယ်။ အဆုံးထိကျေးဇူးပေးခဲ့ကြသူတဦးတယောက်ချင်းစီတိုင်းကိုကျမတို့ Crazy Entertainment မှကျေးဇူးတင်ပါတယ်ရှင်။